KAU ထင်းချုံနယ်မြေဒူပလာယာခရိုင်တပ်မဟာ6ဝင်းရီမြို့နယ်တန်ဖြူစီရဲ့ဖျားသုံးစုလမ်းမပေါ်ရှိအနန်းကွင်းစစ်ဗျူဟာစခန်းသိမ်းတိုက်ပွဲအရှိန်မြင့်ပြင်းထန်လာသည့်အချိန်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တို့ချို့ထွက်ပြေးမှုများဖြစ်ပေါ်နေသည်ဟုမြေပြင်သတင်းရင်းမြစ်ကပြောသည်အနန်းကွင်းစစ်ဗျူဟာစခန်းအပြင်လူရှမ်းကျေးရွာရှိတပ်စခန်းမကြရေးအတွက်အကြမ်းဖက်ဗမာစစ်ကောင်စီဘက်ကယခုရက်ပိုင်းအတွင်းဂျက်လီရင်နှင့်ပြင်းထန်စွာဗုံးကျဲတိုက်ခိုက်ခဲ့ရာဒေသတွင်ပြည်သူတို့၏နေအိမ်များအပြားထိခိုက်ပျက်စီးသွားသည်ဟုဒေသခံများထံမှသိရသည်ထို့သို့ဗုံးကျဲတိုက်ခိုက်မှုများပြင်းထန်လာသည့်အတွက်အနန်းကွင်းရွာလူရှမ်းရွာရှိဒေသခံများရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်ရသည့်အပြင်အနီးအနားကျေးရွာရှိတင်းငယ်ဖာယာကြားမီစသည့်ကျေးရွာအများမှဆစ်ရှောင်ရာနှင့်ချီထပ်မံထွက်ပြေးတိမ်းရှောင်နေရသည်ဟုဒေသခံများကပြောသည်အနန်းကွင်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား80ဦးဝန်းကျင်ခန့်ရှိကမြေပြင်စစ်ကူလာနှင့်ချီကြားပို့ဆောင်နိုင်ခြင်းမရှိတော့လဲအကြမ်းဖက်ဗမာစစ်ကောင်စီကနေရင်ဖြင့်ရိခါလက်နက်များယခုလဇန်ပိုင်းတွင်ပို့ဆောင်ဖြစ်တင်ပေးခဲ့သည်လက်ရှိအချိန်တွင်ထိုစခန်း၌အကြမ်းဖက်ဗမာစစ်ကောင်စီတပ်အင်အားနည်းလာသည့်အတွက်မြေပြင်စစ်ကူထိုးစစ်ဆင်လာမည်ကိုဒေသအတွင်းရှိဒေသခံများစိုးရိမ်လျက်ရှိသည်ဟုသိရသည်အဆိုပါဗျူဟာစခန်းမကြရေးအတွက်အကြမ်းဖက်ဗမာစစ်ကောင်စီဘက်ကနေချောင်းပစ်ကူအပြင်ထံလုဆောင်ပေးနေသည့်ကြားမှနေမြေခံကရင်မျိုးသားလူမျိုးရေးတက်မတော်တော်လန်ရေးပူပေါင်းတပ်ဖွဲ့ဘက်ကလည်းစခန်းကိုတက်ရောက်တိုက်ခိုက်မှုပြုလုပ်သည့်အတွက်စခန်းထဲရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တချို့မခံနိုင်တော့ပဲထွက်ပြေးသွားခြင်းရှိသည်ဟုမြေပြင်သတင်းရင်းမြစ်ကဆိုသည်အရင်ရက်တွေကတချို့ထွက်ပြေးသွားတာရှိရင်ဒီမနက်လည်း၃ရောက်ထပ်ထွက်ပြေးတာရှိရင်အဓိကတော့သူတို့ပြန်ခုခံမနိုင်တော့လို့ထွက်ပြေးတဲ့လူတိတိကျကျတော့မသိရသေးဘူးဟုသတင်းရင်းမြစ်ကပြောသည်တနင်္လာရီမျိုးနဲ့အောက်ကင်းရွာအခြေဆိုင်အကြမ်းဖက်စစ်ကောင်စီခြေမြန်တက်ရင်ခမရ958မိုင်ခရိုဝေးတာဝါတိုင်းစခန်းနဲ့တနင်္လာရီတရားစစ်ဆေးရေးဂိတ်များကိုတွားရောက်တိုက်ခိုက်ခဲ့ခြင်းဖြစ်သည်ဟုပူးပေါင်းစစ်ကြောင်းပြန်ကြားရေးတာဝန်ခံရဲဘော်မျိုးကြီးကပြောသည်တနင်္လာရီတိုင်းဒေသကြီးတနင်္လာရီမျိုးနယ်ရှိအကြမ်းဖက်စစ်ကောင်စီတက်ရင်တက်စခန်းနဲ့စစ်ဆေးရေးဂိတ်စသည့်၃နေရာကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကတွားရောက်တိုက်ခိုက်ခဲ့သည်ဟုပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ကထုတ်ပြန်သည်တိုက်ခိုက်ခံရသည့်တနင်္လာရီတရားထိတ်ရှိအကြမ်းဖက်စစ်ကောင်စီစစ်ဆေးရေးဂိတ်သည်ဖြတ်တန်းသွားလာနေသည့်ဒေသခံများကိုမကြာခဏပစ်ခတ်အန္တရာယ်ပေးသည့်ဂိတ်တစ်ခုဖြစ်သည့်အပြင်ပြီးခဲ့သည့်ဂိတ်မှတနက်ဖြန်ပစ်ခတ်ခဲ့သောကြောင့်ကုန်ကားမောင်းသူတဦးသေဆုံးခဲ့သည်ဟုဒေသခံများထံမှသိရသည်အဆိုပါတိုက်ခိုက်မှုအတွင်မိခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတော်လန်ရေးတပ်ဖွဲ့ဝင်များ၏တိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်ကောင်စီခြေမြန်တက်ရင်ခမရ958မှတက်ကြီးတဦးသေဆုံးခဲ့ပြီးဗိုလ်ကြီးတဦးအပါအဝင်စစ်ဆေးရေးဂိတ်မှအကြမ်းဖက်စစ်ကောင်စီတပ်သား3ဦးထိခိုက်ဒဏ်ရာများရရှိခဲ့သည်ဟုတော်လန်ရေးပူးပေါင်းအဖွဲ့ဘက်ကပြောဆိုသည်ပြန်ကြားရေးတာဝန်ခံရဲဘော်မျိုးကြီးကအသေးဆုံးမှုအခြေအနေတွေကိုတော့မြေပြင်သတင်းပေးရိစီကနေသိရှိရတာတရက်ထဲမှာပဲ၃နေရာကိုတွားရောက်တိုက်ခိုက်ခဲ့တာအချိန်တွေတော့မတူပါဘူးဟုပြောသည်အကြမ်းဖက်စစ်ကောင်စီတပ်စခန်းနေရာများတိုက်ခိုက်ခံရပြီးနောက်ခမရ958တက်ရင်နဲ့တရားစစ်ဆေးရေးဂိတ်ပတ်မှလက်နက်ကြီးများနဲ့ဇက်တိုက်ပစ်ခတ်မှုများလှုပ်ဆောင်လျက်ရှိသည့်အပြင်ကင်းပုံးဝင်နေရာယူခြင်းများလှုပ်ဆောင်လျက်ရှိသည်ဟုရဲဘော်မျိုးကြီးကဆက်ပြောသည်ရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲဖြစ်ပွားတာမရှိဘဲအကြမ်းဖက်စစ်ကောင်စီခမရ906တပ်ကနတ်လန်မြို့ကောင်းလန်းရက်ကွက်ကိုလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်နေအိမ်နှလုံးထိခိုက်ပျက်စီးခဲ့သလိုနတ်လန်မြို့တောင်ဘက်ရှိနာဟိုင်းကျေးရွာကိုလေကြောင်းကတိုက်ခိုက်တဲ့အတွက်အမျိုးသမီးတဦးသေဆုံးခဲ့ရတယ်လို့ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီတပ်တွေကနောင်ကော်ကြီး၊ကုန်းစုံမြို့ဟောင်းတုံဆန့်နားမခေါ်စတဲ့ဒီဘောမြို့နယ်အတွင်းကကျေးရွာအများပြားကိုတိုက်ခိုက်ခဲ့သလိုနားလွယ်နဲ့ကျောင်းစုကျေးရွာနားမှာရှိတဲ့တရုတ်ရေနံနဲ့တဘာဝတန်းငွေပိုက်လိုင်းနီးမှာရှိတဲ့ပိုက်လိုင်းထိန်းချုပ်ရေးစခန်းကိုတိုက်ခိုက်ခဲ့တာကြောင့်ကျောင်းစုကျေးရွာမှာစက်ယုံစီမီးလောင်ပျက်စီးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကလေကြောင်းနဲ့ရောလက်နက်ကြီးနဲ့ပါဘုံးကျဲတိုက်ခိုက်တဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်မှာတလအတွင်းအရက်သား19ဦးသေဆုံးပြီးရှမ်းလူခွင့်ရေးမှန်နိုင်ကဩဂုတ်26ရက်နေ့ကသတင်းထုတ်ပြန်ပါတယ်။
ဇူလိုင်လ19ရက်ကနေဩဂုတ်19ရက်နေ့အထိတိုက်ခိုက်ခဲ့တာဖြစ်ပြီးတန်ငါနှစ်ပါးအသက်18နှစ်အောက်ကလေးတဦးအပါအဝင်အမျိုးသား12ဦးအမျိုးသမီး9ဦးသေဆုံးခဲ့ပြီးတန်ငါတပါးတီလာရှင်တပါးအပါအဝင်19ဦးထိခိုက်ဒဏ်ရာရရခဲ့တယ်လို့ဖော်ပြပါတယ်။ဒါ့အပြင်တရုတ်ရေနံနဲ့တဘာဝဓာတ်ငွေ့ပိုက်လိုင်းနာကအဆောက်အဦတွေအပါအဝင်နေအိမ်အဆောက်အဦနီးလောင်ပျက်စီးသွားတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လမှာကိုကန့်တက်မတော်ကတီဘောမိုင်းရဲ့ကြေးရွာတွေကိုထိန်းချုပ်နိုင်ခဲ့ပြီးနောက်အကြံဖက်စစ်ကောင်စီကဇူလိုင်19ရက်နေ့မှာဆောင်ကျဲကြေးရွာကိုလေကြောင်းကနေစတင်ပုံကျဲတိုက်ခိုက်တယ်လို့ဆိုပါတယ်။အဲဒီနောက်အကြံဖက်စစ်ကောင်စီနဲ့တအောင်းမျိုးသားလူမျိုးရေးတက်မတော်နဲ့ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်ပြီးနောက်လေကြောင်းရောလက်နက်ကြီးနဲ့ပါပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အကြံဖက်စစ်ကောင်စီကတီဘောမျိုးကိုဩဂုတ်17ရက်နေ့မှာလေကြောင်းကစတင်တိုက်ခိုက်ပါတယ်။ကြာအင်းစိတ်ကြီးမြို့နယ်ဖျားသုံးစုတန်ဖြူစရက်ကားလမ်းပေါ်ရှိအနန်းကွင်းကျေးရွာနဲ့လူရှမ်းကျေးရွာအတွင်းမှာဩဂုတ်လဒုတိယအပတ်လောက်ကနေစပြီးကရင်မျိုးသားလူမျိုးရေးတက်မတော်တော်လန်ရေးအင်အားစုပူးပေါင်းအဖွဲ့တို့နဲ့အကြံဖက်စစ်ကောင်စီတပ်တို့အကြားနှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တာတိုက်ပွဲပြင်းထန်နေတဲ့ကရင်ပြည်နယ်ကြာအင်းစိတ်ကြီးမြို့နယ်အနန်းကွင်းကျေးရွာကိုအကြံဖက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တရွာလုံးနီးပါးထိခိုက်ပျက်စီးသွားလို့ဒေတာရင်းတဲ့အရင်းမြစ်တွေကပြောပါတယ်အကျန်းဖက်စစ်ကောင်စီအားပေးထောက်ခံတဲ့လူမှုကွန်ရက်စာမျက်နှာမှာတော့အနန်းကွင်းဖြူဟာကိုကရင်အမျိုးသားလူမျိုးရေးတက်မတော်ပူးပေါင်းအဖွဲ့ကလာရောက်တိုက်ခိုက်တာဟာ၃ချိန်ရှိပြီဖြစ်ပြီးအထူးခိုက်အကြဆုံးများစွာနဲ့ပြန်လည်ဆုတ်ခွာသွားခဲ့တယ်လို့ဖော်ပြထားပါတယ်လက်ရှိအနန်းကွင်းဒေတာမှာအကျန်းဖက်စစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ကူကိုသာအားကိုးခုခံနေရပြီးမြေပြင်ကနေစစ်ကူတပ်တွေကလက်ရှိအချိန်ထိလာရောက်မှုမရှိသေးဘူးလို့ဒေတာရင်းတည်ရင်းမြစ်တွေကဆိုကြပါတယ်အနန်းကွင်းလူရှမ်းစားတဲ့ကြေးရွာငားရွာထက်မနည်းကဒေတာကံပြည်သူအများပြားဟာဘေးလွရာကိုထွက်ပြေးတိမ်းရှောင်နေခဲ့ရပြီးတိုက်ပွဲကြောင့်နေမြေဒေတာအတွင်းရှိစာတင်ကျောင်းတွေပိတ်ထားခဲ့ရတယ်လို့သိရပါတယ်တိုက်ပွဲအတွင်းအနန်းကွင်းစစ်ဗျူဟာစခန်းနဲ့လူရှမ်းဂိတ်စခန်းမကြားရေးအတွက်အကြံဖက်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့လေကြောင်းပစ်ကူတို့ကိုအပြင်းထန်အသုံးပြုတိုက်ခိုက်နေတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေကဆိုကြပါတယ်အကျန်းဖက်စစ်ကောင်စီတဲ့ရဲ့တိုက်ခိုက်မှုတွေကြောင့်အနန်းကွင်းကျေးရွာရွာလုံးကျွနီးပါပျက်စီးထားသလိုလူရှမ်းကျေးရွာအတွင်းရှိခုံကြီးကျောင်းနဲ့နေအိမ်ဆောက်ဦးတို့ထိခိုက်ပျက်စီးထားတယ်လို့သိရပါတယ်အနန်းကွင်းဒေသစည်ရေးအခြေအနေနဲ့ပတ်သက်ပြီးကရင်မျိုးသားအစည်းအရုံး KNU နဲ့အကျန်းဖက်စစ်ကောင်စီဘက်ကလက်ရှိအချိန်ထိသတင်းထုတ်ပြန်တာတွေမရှိသေးပါဘူးတိုက်ပွဲအတွင်းပါဝင်နေတဲ့ကရင်မျိုးသားလူမျိုးရေးတက်မတော်တော်လန်ရေးအင်အားစုပူးပေါင်းအဖွဲ့ရဲ့ဒရုန်းတပ်ဖွဲ့တစ်ခုကတော့မဟာမိတ်ပူးပေါင်းအဖွဲ့တွေနဲ့အတူနေ့စဉ်နဲ့အမျှတိုက်ပွဲဝင်နေတယ်လို့အသိပေးထားပါတယ်ယခုဩဂုတ်လအတွင်းကော့ကရိတ်ဂျုံတိုးဒေသကိုအကြမ်းဖက်ဗမာစစ်ကောင်စီတပ်ကစစ်အင်အားတိုးချဲ့ပို့ဆောင်နေသလိုကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်တော်လန်ရေးပူးပေါင်းတပ်များစစ်ရေးလှုပ်ရှားသည့်နေရာများသို့လက်နက်ကြီးလှမ်းပစ်ခတ်မှုများနေ့စဉ်လှုပ်ဆောင်လျက်ရှိသည်ဟုသိရှိရသည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ဂျုံတိုးနယ်မြေတွင်းရှိအကြမ်းဖက်ဗမာစစ်ကောင်စီတပ်ရင်တပ်ဖွဲ့နေရာများအားကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များမှဝင်ရောက်တိုက်ခိုက်ခြင်းဒရုန်းရှော့တိုက်တုံးသည့်များဖြင့်ပစ်ခတ်တိုက်ခိုက်ခြင်းမရှိစေရေးအတွက်စစ်ကူအင်အားဖြင့်တင်းကာခံစစ်ပြင်ဆင်နေကြကြောင်းဒေသခံများကပြောသည်နဘူးကကရင်နယ်ခြားစောင့်တပ်ဘူတန်လုံးအဖွဲ့တွေ948 948တပ်ကစစ်သားတွေနဲ့ကျေးရွာတွေဂျုံပိုင်းချောင်းဖျားတို့မြပတိုင်းဖို့နောင်တပွဲတို့ဘက်ကိုအကြမ်းဖက်ဗမာစစ်တပ်ကစစ်မှုထမ်းဟောင်းတွေရွာမှာနေတာစရင်ပြန်ကောက်နေတယ်စစ်သားစုဖို့လည်းလူထဲဖို့တောင်းနေတာနှစ်ခါရှိပြီးရွာကကလေးတွေတော့တောင်ပေါ်ထိုင်းနိုင်ငံတက်ကုန်ပြီးအကြမ်းဖက်ဗမာစစ်ကောင်စီတပ်ကကော့ကရိတ်ဂျုံတို့နဘူးဒေသအတွင်းစစ်ရေးတိုးမြင့်တိုက်ခိုက်ရန်လှုပ်ဆောင်နေမှုကြောင့်ကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်ဖွဲ့များနှင့်ဩဂုတ်လ15ရက်မှယခုဩဂုတ်လ23ရက်နေ့အထိကော့ကရိတ်အောက်ပိုတဲ့နေရာများဘက်တွင်တိုက်ပွဲဆက်ဖြစ်နေပြီးနှစ်ဖက်ထိခိုက်ကြဆုံးမှုများရှိနေကြောင်းစစ်ရေးနယ်မြေတာဝန်ရှိသူများပြောဆိုချက်အရသိရသည်ဂျုံတို့အကြမ်းဖက်ဗမာတပ်ရင်းခမရ945 946တပ်ရင်းမှုတွေညဘက်ဆိုနေရာရှောင်အိတ်ပြောင်းအိတ်ကြတယ်
Kayin Apoiri, Yidu Kagwe Tetri, Drone Bongchama, Short Tidon Nepikayama, Jaunire, Kayin Nejasong Tetri Nero, Kichasin Nirawe, Nabu Baka, Naya Li, Se Kunatele, Sekuri Putara, Nyaji Dwinire, Jongdo, Nabu Chisai, Kayin Nejasong Tet, Putan Long Tapuema, A Jan Pabama, Sikongsi Ne, Puwangbi, Jaya Miabetu, Sejang Tu, Wiyao Sisijin Ne, Simutan Sita Tisusang Nidremia, Toponi Di Adwe, เจ้าอาเมียญาเบชิสมุทรันฮองอภเวเวมีตาสุญญาสมุทรันอยวยลุงเงลุแลญาโจตินช่องเต็งนี่จาจองนบูเดต้าขันเปียวโซเจอะยะตียาดีมุนจีเนเยยูเนตโชมาปิดูลงจองยีเนจั้นแพ่นเนนนี่เยอภเวภเวซีบูอตั่วอจั้นแพ่สิกกองซีบักกะลุติสุซองนาเนซียงนารีลุซองนี่เรลุเดต้าขันรีกะเปียววาเรเดต้าขันปิดูรีกะร่อ อาจารย์พัศสิกองศิษย์เดชหาปีดูโกกาเวียมีอาซาปีดูกาเสด็จกูเปียงกาเวียเมตบอพิเตลัมขันนายบุโลเวพนาเสชงนีเรอาจารย์พัศสิกองศิษย์หาเสียงอาพิเตมบุปีดูเสมุทันปีดูเสจังปิยาเจดุเนลุสุเนเบเมลงน้องมุมชินีราจักมิวตาอาลงเสมุทันลาอังนิลันบังทรงเนจูซานีราพิปาร์เรอาจารย์พัศสิกองศิษย์ปีดูลงจงยีเนอาจารย์พัศนีนีเยโหจิจักกูเกมุพเวมาร์โรโอกระทาอาพิเนเซเย ยาวินจีกาตาวินยูมาพิบีดูโอกระทากาเวียตูวินจีเนตาวินยูตัวมาพิบาร์เรถ้าเพียงกาเวียอุจิจอยงจีกาอาชีเรียบาวินแต่เสถานาจูกาแต่เนปีเนลงจงยีเนเสียยาวินจีเรปีเรียกาเหตุผลจูเสมุดแห่งอภัยฐานาจูมูถุยองเนมีแต่อุจิฐานากาทุนยูมูจูดุยเลอภัยเวียพิบาวินมาเรอาจารย์พัศสิกองศิษย์เหยียกว่าเจียวอุโชยอภัยเวียนุยฮะ อกุลานอสงอปกาสาบีบีเลนตะทงช่างทรงเนยิ้มอยู่ในรูมาปีดูลงจงยีเนจั้นแผ่นหนึ่งนี้ยี่เอพ่อเอตรวจลุติสุซองนีรา ไอ้ลูลูเตสุจางยามายูนิฟอร์มเนี่ยเล่นเนี่ยดูเตสเซนเป้เมจิเตียนี่จะชอบทองเสียทอบแบนเป้เมจังไล่เล่นสีองนี่เลยลูบีเลนดีตาขันตัวก้าเปียวเปียวอะไรลาดูยิ้มอยู่เนี่ยมาอาจารย์พัศสิกองศิษย์ก็อยากกว่าเจียวอุโชยเอพ่อเรียก็อยากกว่าเจียวอะไรมาปีดูลงจงยิ้มเอพ่อเรียมีเอพ่อซีบูเป็นเสมุเรียลูกสาวนี่ละอาจารย์พัศสิกองศิษย์ก็รอปีดูลงจงยิ้มเนี่ยอาจารย์พัศนี่เนี่ยเอพ่อเวนุยกูไต่เป้เรียเนี่ยใกล้นี่เลยเล่นเนี่
န့်ရေးလုပ်ငန်းတွေမှာအသုံးပြုဖို့ရည်ရွယ်ထားတာပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့အတွက်အသက်35နှစ်နဲ့အထက်အမျိုးသားတွေကိုခေါ်ယူသွားမှာဖြစ်ပြီးသူတို့တွေကိုတလကြာစစ်တင်နှန်းပေးပြီးနောက်ရဲရွာလုံခြုံရေးအတွက်အသုံးပြုသွားမှာဖြစ်ပါတယ်စစ်ကောင်းဆောင်မင်းအောင်နိုင်ကနိုင်ငံကိုမူလအခြေအနေတိုင်းပြန်လည်ရောက်ရှိဖို့လှုံ့ဆော်တင်တာကိုဆက်လက်လှုံ့ဆော်မှာဖြစ်တာကြောင့်သူပါတဲ့လုံခြုံရေးစနစ်ကိုအကောင်အထည်ဖော်ဆောင်ရွက်သွားမယ်လို့ဩဂုတ်25ရက်နေ့မှာပြောဆိုထားပါတယ်